Yeah. ရတနာလို့ဆိုရဲအမျက်ဆုံးသောရတနာ၃ပါးတည်းကမြတ်စွာဘုရားဆိုရဲဗုဒ္ဓဆိုရဲဘုရားရဲ့ဂုဏ်တော်တွေကိုဆရာမတို့သိခဲ့ပြီဒီနေ့ဓမ္မဆိုရဲတရားရဲ့ရတနာအကြောင်းဆက်ပြီးတော့ဂုဏ်တော်တွေသိပါမယ်သာရသမီးတို့လက်ထဲမှာစာမျက်နှာ14မှာတရားဆိုရဲစကားလုံးတွေတွေ့လိမ့်မယ်တရားမြန်မာလိုရေးထားတာပါဠိလိုဆိုရင်ဓမ္မမြန်မာလူဆိုတော့တရားတရားနဲ့ပတ်သက်တဲ့ definition လေးလိုက်ပြီးတော့နည်းနည်းလေးရေးထားပါတရားဆိုတာစင်ရဲကိုမကြောက်ဖဲစင်ရဲကိုမကြောက်ဖဲချမ်းသာကိုရရှိစေရန်နှစ်ချက်ပါသွားတယ်တရားဆိုတာစင်ရဲကိုလည်းမကြောက်ဖဲနံပါတ်1အချက်ကချမ်းသာကိုရရှိစေရန်ဆွဲဆောင်တတ်သောကြောင့်မြန်မာလူဆိုတော့တရားပါဠိလူဆိုတော့ဓမ္မဟုခေါ်သည်မနေ့တုန်းကဖရာဗုဒ္ဓရဲ့အတိပ္ပယ်လေးသိပြီเนาะဒီနေ့တရားအမျက်ဆုံးသောယရနာမျက်၃ပါးထဲမှာပါတဲ့ဒုတိယမြောက်เนาะမျက်ယရနာဖြစ်တဲ့တရားယရနာအကြောင်းတရားဆိုတာဓမ္မဆိုတာစင်ရဲကိုမကြောက်ဖဲချမ်းသာကိုရောက်စေရန်ဆွဲဆောင်တတ်လို့ဓမ္မတရားလို့ခေါ်တယ်။ဒါကြောင့်ဒီတရားဆိုတာဘယ်သူကဟောတာလဲလို့ပြောရင်မြတ်စွာဘုရားကသာလင်ဒီတရားကိုဟောနိုင်တာ။ဒါကြောင့်ဒီတရားမှန်သမျှတရားစစ်တရားမှန်ကိုမသိကြတဲ့အတွက်မြတ်စွာဘုရားမပွင့်တဲ့အချိန်ကာလတိုင်းမှာကာလတွေမှာတတ္တဝါတွေသည်စင်းရဲကိုလည်းကြောက်ရောက်ခဲ့ရတယ်။ချမ်းသာမှုရသင့်ပါရဲ့နဲ့လေမရခဲ့အောင်ဒါကြောင့်ဒီအမှန်တရားကိုသိရှိနိုင်အောင်ဖော်ထုတ်နိုင်စွမ်းရှိတဲ့ဖရာလောင်းတော်အစရှိတဲ့သူတော်ကောင်းကြီးတွေဟာဒီတရားစစ်တရားမှန်ကိုသိရှိစေဖို့ဘဝပေါင်းများစွာမှာအသက်သွေးချွေးစည်ရေးပြီးတော့အရင်းအီးတွေပြုတ်ပြီးတော့သာသမီခီနန်းစည်းစိမ်တွေပါအကုန်လုံးစွန့်ပြီးတော့ဒီအမှန်တရားသစ္စာတရားကိုရှာခဲ့ရတယ်ဒီအမှန်တရားကိုမသိကြတဲ့အတွက်တတ္တဝါတွေဟာကောင်းလိတ်နိုးနိုးထင်ပြီးတော့အမှားတရားတွေကိုပြုတ်လောက်ကြတယ်အမှားတရားတွေပြုတ်လောက်တဲ့အတွက်စိတ်ရဲကိုလည်းကြောက်ရောက်ခဲ့ရတယ်အမှန်တရားတွေကိုလည်းတခါတည်းရမှာအမှန်မှန်မသိပေမဲ့အမှန်တယ်လို့ထင်ပြီးတော့လောက်ကြရင်းနဲ့လည်းချမ်းသာဒုက္ခရခဲ့ကြရတယ်ဒါကြောင့်ဖရာစစ်ဖရာမှန်အဆင့်ကိုရောက်ရှိလာဖို့တရားစစ်တရားမှန်ကိုသိရှိခဲ့အောင်ကြိုးစားခဲ့ရတယ်သိရှိခဲ့ပြီးတဲ့အခါဒီအမှန်တရားကိုမိမိသိသလိုတိပါစေဆိုတဲ့ရည်ရွယ်ချက်နဲ့လေပါရမီတွေကိုဖြည့်ဆည်းခဲ့ရတယ်။ဒါကြောင့်ဗုဒ္ဓဆိုတာဒီတရားစစ်တရားမှန်တွေကိုမိမိကိုယ်တိုင်သိအောင်ကြိုးစားခဲ့ပြီးတော့မိမိသိသလိုလေတတ္တဝါအလုံးကိုသိအောင်ဖော်ထုတ်ပေးနိုင်တဲ့ပုဂ္ဂိုလ်တနည်းအားဖြင့်ဗုဒ္ဓဖရာဘာဝပဲပေးခဲ့တာလဲဆိုရင်အမှန်တရားကိုပဲပေးခဲ့တယ်ဆိုတာဒါတို့သမီးတို့မှန်တယ်။ဒါဆိုဖရာပေးတဲ့တရားအမှန်တရားတွေဒီအရေအတွက်အနေနဲ့ပြောရင်တော့အများကြီးပဲပေါ့ဒါပေမဲ့အဲ့ဒီထဲကနေပြီးလိုရင်းလေးပဲပြောမယ်ဆိုရင်တရားဒီ၁၀ပါးတရားပေါင်းအရေအတွက်အနေနဲ့ပြောရင်ဓမ္မဆိုတာတရားခန္ဓာဆိုတာအစုအပေါင်းဒါဆိုရင်တရားအစုအပေါင်းဒါအောင်စာလို့ပြောရင်ဓမ္မခန္ဓာလို့ခေါ်တယ်နော်တရားအခန္ဓာတနည်းအားဖြင့်တရားအစုအပေါင်းဓမ္မခန္ဓာပေါင်းဒီ8,400လောက်ရှိတယ်လိုရင်းခြုံလိုက်လို့ရှိရင်သိအောင်သင်တာမှန်တယ်များသည်ပရိယလို့ခေါ်တယ်။ဒါကြောင့်တရားအနေနဲ့ပြောရင်သိအောင်သင်ယူတယ်ဒီတရားတွေကိုသိအောင်သင်ယူနေခြင်းကိုပရိယလို့ခေါ်တယ်။စာလို့ပြောရင်တော့ပရိယတ္တိလို့သုံးတယ်။အဲ့ဒီပရိယတ္တိကိုဆရာမတို့ကအဖျားစုပြီးပြောလိုက်တဲ့အခါအပေါ်တလုံးလေးအသက်တင်ပြီးတော့ပြောလိုက်တဲ့အခါမှာ
ပရိယတ်ပရိယတ်ရဲ့အဓိပ္ပာယ်ကဒီအမှန်တရားတွေကိုကျင့်ကြံနိုင်စေဖို့သင်ယူနေတာမှန်သမျှသည်ပရိယတ်အဲ့ဒီပရိယတ်ကိုသင်ယူပြီးရင်ဘာလုပ်ရမလဲဆိုရင်ဒီတရားတွေဒီလိုက်နာကျင့်ကြံရမယ်အဲ့ဒီလိုလိုက်နာကျင့်ကြံခြင်းအားဖြင့်ဘာတွေရလာမလဲဆိုရင်ဒီမကောင်းမှုအကုသိုလ်တရားတွေကိုပယ်နိုင်တဲ့မေတ္တရာဆိုတဲ့မေတ္တရာက၄ပါးပြီးရင်မကောင်းမှုအကုသိုလ်တွေကိုငြိမ်းအောင်ပြုလုပ်သွားနိုင်တာကိုဖို့တရားဒါကိုဖို့၄ပါးအဲ့ဒီမကောင်းမှုအကုသိုလ်တွေကုန်ခန်းသွားတာကိုကြတော့နိဗ္ဗာန်လို့သုံးတယ်အဲ့ဒီအကျိုးကျေးဇူးတွေရရှိသွားမယ်ဒါဆိုရင်ဓမ္မတရားဆိုတာဘာလဲလို့ပြောရင်ဓမ္မတရားဆိုတာဒီတတ္တဝါတွေကိုသိရှိသွားကြမယ်ဆိုရင်ဒီတရားကိုသိရှိတဲ့အလျောက်ကျင့်ကြံကြမယ်ဆိုရင်တတ္တဝါတွေကိုအပယ်ဆင်းရဲတန်တရားဆင်းရဲတွေကိုမကြရောက်အောင်လေဆွဲဆောင်နိုင်တယ်ဒီတရားကိုသိရှိကျင့်ကြံခြင်းအားဖြင့်ချမ်းသာရာရောက်အောင်လေကျင့်ဆောင်နိုင်တယ်ဆွဲဆောင်နိုင်တယ်ဒါကြောင့်ဒီတရားတွေအရေအတွက်အစုအပေါင်းနေနဲ့ပြောရင်တော့ဓမ္မခန္ဓာပေါင်း8400ဒါမို့စာလို့ပြောမယ်ဆိုရင်ကာယကံဝစီကံကိုဖြုတ်ဆင့်အောင်ကျင့်ကြံအားထုတ်တဲ့အာကိုသီလကျင့်စဉ်ဒါကိုဗိတကအနေနဲ့ပြောရင်ဝိနည်းဗိတကလို့တောင်းတယ်ဝိနည်းဆိုတာသီလပဲယဟန်တွေရှင်တာမဏေတွေလူတွေလိုက်နာရမယ်ကျင့်ဝတ်စီကံပိုင်းဆိုင်ရာဒါကိုသီလလို့တုံးတယ်အဲ့ဒီဇိဝစီကံပိုင်းဆိုင်ရာဟောကြားထားတဲ့တရားအစုအပေါင်းကိုတော့ဝိနည်းပိတကလို့တုံးတယ်အဲ့ဒီဝိနည်းပိတကဒီဓမ္မခန္ဓာပေါင်း2000နဲ့1000ရှိတယ်နောက်တစ်ခါကာယကံဝစီကံတွေကိုဖြူစင်အောင်သင်ယူပြီးလို့ရှိရင်လည်းဘာလို့ရမလဲဆိုကာယကံဝစီကံဖြူစင်အောင်လိုက်နိုင်ရင်အဲ့ဒါသီလကျင့်စဉ်ဖြစ်သွားတယ်ဟောကြားတာကတော့ဒါဖရားရဲ့အဆုံးအမတော့ဝိနည်းတရားတော့အနေနဲ့ဆုံးပါတယ်လိုက်နာကျင့်ကြံတော့သီလကျင့်စဉ်လို့တောင်းတယ်ဒါသားတို့သမီးတို့နားလဲယုံလောက်ကလေးဆရာမဒါအနှစ်ကလေးထုတ်ပြီးပြောပြတာနောက်တစ်ခါစိတ်ပိုင်းဆိုင်ရာကာယကံဝစီကံပြီးရင်မနောကံရှိသေးတယ်မနောကံဖြူစင်ရာဖြူစင်ချောင်းဟောကြားထားသမျှတရားဒေသနာတွေကိုတော့တုတ်တန်တဒေသနာလို့တောင်းတယ်တုတ်တန်တဗိတကလို့တောင်းတယ်တရားစုပေါင်းဓမ္မခန္ဓာနဲ့ပြောရင်2000နဲ့1000ရှိပြန်တယ်အဲ့ဒီတုတ်တန်ပိုင်းဆိုင်ရာတွေအတိုင်းသင်ယူလေးလာပြီးတော့အတူယူပြီးလို့ရှင်လိုက်နာကျင့်ကြံတာကြတော့တမာတိကျင့်စဉ်တမာတိအစုံမှာတမာတိတိတ်ခတိတ်ခဆိုတာအကျင့်ပဲခေါ်တယ်အဲ့ဒီတော့ကာယကံဝစီကံမနောကံတွေဖြူစင်သွားအောင်ဆိုရင်ဝိနည်းပိတကတုတ်တန်တာပိတကတရားအစုအပေါင်းနေနဲ့ဓမ္မခန္ဓာပေါင်း2000 1000 2000 1000စီဖြစ်တဲ့အတွေ့4000 2000ရှိသွားပြီအဲ့ဒီအစုံအမအတိုင်းလိုက်နာကျင့်ကြံနဲ့ကျင့်စဉ်ပိုင်းပြောရင်သီလကျင့်စဉ်တမာတိကျင့်စဉ်ရှိလာတယ်။ပြီးရင်ကံ၃ပါးလုံးကာယကံကိုယ်အပြုမူဝစီကံနှုတ်အပြောအဆိုမနောကံစိတ်အတွေးအကြံတွေအစအာကုသူတွေမဖြစ်အောင်မကောင်းမှုတွေကိုရှောင်ဖို့ဖျားရှင်တိုင်းလဲဆုံးမခဲ့တယ်။ဒီကံ၃ပါးလုံးမှာကောင်းမှုတွေဆောင်ဖို့လဲဖျားရှင်တိုင်းဟောကြားပေးခဲ့တယ်။ပြီးရင်ကံ၃ပါးလုံးမှာအဓိကမနောကံကသာလင်ဝစီကံပြောင်းသွားတယ်မနောကံကသာလင်ကာယကံပြောင်းသွားတယ်ကိုနဲ့လှုပ်တဲ့ခုကာယကံမှန်သမျှမနောကံလာတာနှုတ်နဲ့ပြောတဲ့ဝစီကံမှန်သမျှစိတ်အတွေးမနောကံလာတာဖြစ်တဲ့အတွက်ကြောင့်ကံ၃ပါးလုံးပြုမြန်တိုင်းပြုမှုတိုင်းဖြူစင်အောင်စိတ်ကလေးကိုဖြူအောင်ထားဖျားရှင်နိုင်ရဲ့လိုရင်းအစုံအမကမကောင်းမှုကိုရှောင်ပါကောင်းမှုကိုစောင်းပါစိတ်ကိုဖြူစင်အောင်ထားပါဒါပါဠိလိုပြောရင်မကောင်းမှုဘယ်လိုရှောင်ရမလဲဆိုရင်မကောင်းမှုမှန်သမျှကိုစိုးစင်အနှဲငယ်တော့မပြုတ်လောက်ပါနဲ့ကြီးစွာသောမဟာကရုဏာနဲ့ဖရာဆူဆူပွင့်တော်မူပြီးသောဖရာရှင်နိုင်ရဒီတရားလေးကိုညွှန်ပြခဲ့တယ်တဗ္ဗပါပတ္တအကရဏံတဗ္ဗအလုံးစုံသောပါပတ္တမကောင်းမှုတို့ကိုအကရဏံစိုးစင်အနှဲငယ်တော့မပြုတ်ပါနဲ့ပြုတ်ရင်ဘာဖြစ်မလဲအပယ်စင်းရဲ့ငရဲ့ဒရစ်ဆန်ပြိတ္တာအသူရကယ်ဆိုပြီးတေပြီးတွားရမယ်လာရဂတိတာဒုဂတိအပယ်စင်းရဲ့ကြမယ်
ပြီးရင်တန်တရားဝတ်ဆင်းရဲတွေမှာလည်းကြုံတွေ့နိုင်တယ်။ဒါကြောင့်ဒီမကောင်းမှုမှန်သမျှကိုစိုးစိနေငယ်တော့မပြုတ်ပါလိမ့်နဲ့လို့ဖျားရှင်တိုင်းဆုံးမခဲ့တယ်။ပြီးရင်ကောင်းမှုတွေကြတော့ပြည့်စုံသည်ထက်ပြည့်စုံအောင်ပြုလုပ်ပါ။ကုတ္တလတာဥပတံပဒါကောင်းမှုကြတော့ပြည့်စုံသည်ထက်ပြည့်စုံအောင်ပြုလုပ်ပါ။အဲ့ဒီကောင်းမှုတွေတို့လုံရင်ပြောရင်ကောင်းမှုဆောင်ပေါ့။ကောင်းမှုကိုဆောင်တဲ့နေရာအတွက်ကောင်းမှုကိုပြုလုပ်တဲ့အတွက်သေပြီးဒုတိယဘဝကိုကြည့်မယ်ဆိုရင်လေလူနဲ့ဗျမာဆိုတဲ့ချမ်းသာကိုရနိုင်တယ်။တန်တရားမှာသွားမယ်ဆိုရင်လေကောင်းသောအကျိုးတွေပဲကြုံနိုင်တယ်။ဒါကြောင့်ကောင်းမှုတွေကိုပြည့်စုံအောင်လုပ်ပါ။ဒီကနေတဆင့်ကောင်းမှုကဘယ်လောက်ထိသွားနိုင်လဲဆိုမဲ့ဆိုတာမနေ့ကပြောခဲ့ပြီးပြီ။လောကကလွန်မြောက်စေသောကောင်းမှုဒါကိုလောကုတ္တရာကုသိုလ်ဒီမဲ့ဆိုတဲ့လောကုတ္တရာကုသိုလ်ရလာမယ်ဆိုရင်အကုသို့မှန်သည်များကိုအမြင့်ပြတ်ပေးနိုင်တယ်။ဒါကြောင့်တားတို့သမီးတို့ဆရာမတို့အမြဲတမ်းဩဃာတကရောဂျိုးမှာဆိုတဲ့အခါမှာဆူတောင်းခန်းမှာပါတယ်။အပယ်၄ပါးကတ်၃ပါးရက်ပစ်၈ပါးရန်သူမျိုး၅ပါးဝိပတ္တိတရား၄ပါးဗျဒနာတရား၅ပါးတို့မှအခခတ်သိကင်းလွတ်ငြိမ်းသည်ဖြစ်၍ဘယ်တော့မှမကြခြင်း။မကြခြင်းဆူတောင်းယုံနဲ့မရဘူး။အဲ့ဒီအပယ်၄ပါးကိုကြားရောက်စေတာကတ်သုံးမားတွေကြုံရတာအပြစ်ရှိသောအရက်၈ပါးကိုရက်ပြစ်၈ပါးလို့သုံးတယ်။ပြီးရန်သူမျိုး၅ပါးတွေကြုံတွေ့ရတာဝိပတ္တိတရားဆိုတာဆုတ်ယုတ်ပြက်တာယတနာဆိုတာပြက်စီးတာဒီတရားတွေကြုံရခြင်းလက်ရင်းတရားခံအာကုတ္တတရားတွေချက်ဒီအာကုတ္တတရားရှိနေသေးတဲ့၍အာကုတ္တတရားကိုစိတ်နဲ့လဲတွေးနှုတ်နဲ့လဲပြောကိုယ်နဲ့လဲလုပ်နေသမျှကလပတ်လုံးအပယ်၄ပါးကတ်သုံးပါးရက်ပြစ်၈ပါးရန်သူမျိုး၅ပါးဝိပတ္တိတရား၄ပါးဗျဒနာတရား၅ပါးတွေအခါခတ်သိင်းကင်းလို့ပါလို့ဆုတောင်းလို့မရဘူးကြုံကြုံပါအဲကြောင့်ဒီအမှန်တရားကိုညွှန်ပြခြင်းအပြင်တရားစစ်တရားမှန်သည်ဒီလိုညွှန်ပြတယ်ကိုနဲ့နှုတ်မှလည်းမကောင်းမှုမလုပ်နဲ့စိတ်အတွေးမှလည်းမလုပ်နဲ့လို့ညွှန်ကြားတဲ့အတိုင်းသာလိုက်နာကြမယ်သိရှိအောင်သင်ယူပြီးတော့ကျင့်ကြံအားထုတ်ကြမယ်ဆိုရင်တကယ်ကိုအပယ်၄ပါးကတ်သုံးမရက်ပြစ်၈ပါးတွေကနေပြီးတော့အခခတ်သိမ်းလွတ်သွားနိုင်တယ်လွတ်သွားတယ်ဆိုတော့ဘတော်မှမရောက်နိုင်ဘူးအဲ့ဒီလိုမရောက်အောင်ဘာလုပ်ရမလဲကောင်းမှုတွေကိုဆောင်ဘလို့ဆောင်မလဲကိုနဲ့ရောနှုတ်မှာရောကောင်းတာတွေလုပ်ကောင်းတာတွေပြောဒါတီလကုသိုလ်ဖြစ်သွားပြီစိတ်အတွေးမှာလည်းကောင်းတာပဲကြံတမာရီကုသိုလ်ဖြစ်သွားမယ်ပြီးရင်ကိုရောနှုတ်ကောစိတ်ကောပြုတိုင်းပြုတိုင်းမှာညံနဲ့ရှင်ပြီးတော့မကောင်းမှုကိုမပြုပဲကောင်းမှုကိုသတိထားပြုသွားအဲ့ဒါပညာပိုင်းဖြစ်တယ်အဓိကပညာဉာဏ်တွေမှာနံပါတ်1ဤကားကုသိုလ်အကုသိုလ်ခွဲခြားတိသွားပြီဆိုရင်ပဲဒါကကောင်းနေဒါကမကောင်းမှုလို့ခွဲခြားတိလာပြီဆိုရင်ပဲမကောင်းမှုကိုမလုပ်ဘဲနဲ့ကောင်းမှုကိုသာစူးစမ်းလုပ်ကြမယ်ဆိုရင်ဒီပုံကိုယ်တွေဒီအပယ်လေးပါးလဲကြာเสียမရှိနိုင်တော့ကောင်းမှုတွေကြီးပဲမအကုသိုလ်ဆိုတာမကောင်းတဲ့သဘောအပြည့်ရှိတဲ့သဘောမကောင်းတဲ့အကျိုးကိုပေးတတ်တဲ့သဘောအာကုဒုလို့တောင်းတယ်ကုဒုဆိုဒီမှာသူရဆန့်ကျင်ပဲကောင်းတဲ့သဘောအပြည့်ကင်းတဲ့သဘောကောင်းတဲ့အကျိုးကိုပေးတတ်တာကုဒုလို့တောင်းတယ်ဒါဆိုရင်ဆီယမားတို့ဒါတို့သမီးတို့တွေကမကောင်းမှုတွေရှောင်ခြင်းအပြင်မကောင်းကျိုးတွေကိုမကြရောက်နိုင်တော့ကောင်းမှုတွေကိုဆောင်ခြင်းအပြင်ကောင်းတဲ့အကျိုးတွေပြုလုပ်နိုင်မယ်ဒါဆိုရင်ကုသိုလ်တွေကိုဘာကြောင့်လုပ်တယ်လဲလို့ပြောရင်မိဥဖလာအစင့်လောက်ပဲပြောမယ်ဆိုရင်တော့ကုသိုလ်တွေလုပ်တာအပယ်ကြမှာလဲကြောက်တယ်မကောင်းချိုးကိုလဲရမှာကြောက်လို့ဟလာအကုသိုလ်ကိုရှောင်မာတယ်လို့ပြောရင်အဲ့ဒီဟာဒီအစင့်နေသေးတယ်နောက်တစ်ဆင့်ကုသိုလ်တွေလုပ်တာကဂုဏလို့အပယ်ကလဲလွတ်အောင်ရေသူဂတိဘဝတွေရအောင်ရေကောင်းချိုးတွေရကျင်လို့ပဲဆိုရင်လဲအဲ့ဒီကုသိုလ်ပြုလုပ်ခြင်းသည်အစစ်နိုင်သေးတယ်။တကယ်ညံနဲ့ရှင်လာတဲ့မေဩဖလာဗုဒ္ဓဘာသာဝင်မဟုတ်တော့ဘဲနဲ့ညံနဲ့ရှင်နဲ့ပညာဗုဒ္ဓဘာသာဝင်ဖြစ်လာပြီဆိုရင်ကုသိုလ်နဲ့အကုသိုလ်ကံနဲ့ကံရဲ့အကျိုးကိုခွဲခြားသိတဲ့ညံပထမဆုံးရလာတယ်။အဲ့ဒါကိုကမ္မတကတာညံကံကံအကျိုးကိုသိတော့ညံသည်ဗုဒ္ဓဘာသာဝင်မှာပညာဗုဒ္ဓဘာသာဝင်ရဲ့ပထမဆုံးအဆင့်ဖြစ်သွားတယ်။ကံကံရဲ့အကျိုးကိုသိနေုံနဲ့ကုသိုလ်အကုသိုလ်ရဲ့ကုသိုလ်အကုသိုလ်ကံရဲ့အကျိုးရဲ့ကိုသိနေုံနဲ့မပြီးသေးဘူးမိမိမှာဖြစ်နေတဲ့မိမိရဲ့အကြောင်းမိမိရဲ့ယုံနံခန္ဓာတွေအကြောင်းလဲစက်တိအောင်လေ့လာရအောင်မယ်အဲ့
အဲ့ဒီညံကိုတော့နာမရူပပြိစေတာညံနံနဲ့ယုတ်သိတယ်ညံအဲ့ဒီကနေတဆင့်တက်လာရင်ဒီယုတ်ဒီနံရဲ့အကြောင်းကိုအကျိုးကိုသိတယ်ညံအဲ့ဒါပစ္စယပရိက္ခညံလို့ခေါ်တယ်အဲ့ဒီကနေတဆင့်တက်လာရင်ဒီယုတ်ဒီနံနေမှာဖြစ်နေတာအခုဖြစ်နေတဲ့စိတ်ကဘာစိတ်လဲအခုပြောနေတဲ့စကားပြောနေတာဘာသဘောလဲဘာယုတ်တည်လဲယုတ်ဆိုတာဒီအတုံးခန္ဓာကိုယ်ကြီးစိတ်ဆိုနံဆိုတာဒါပဲဒီလိုမဟုတ်တော့အစ်စ်မြင့်အောင်အဲ့ဒီလိုထူကဲသောတရားတွေမှန်သမျှကိုအဘိဓမ္မာလို့သုံးတယ်အဘိဆိုတာတာလွန်ထူကဲသောဓမ္မဆိုတာတရားအဲ့ဒီအဘိဓမ္မာတရားဆိုတာကိုမြတ်စွာဘုရားဓမ္မခန္ဓာပေါင်း4,200ဟောခဲ့တယ်ဒါဆိုရင်ဝီနီးဆိုတဲ့ဗိတ္တကကဝီနီးတရားတော်ကဓမ္မခန္ဓာပေါင်း2,000ထက်တာတုတ်တန်ဗိတ္တကကဓမ္မခန္ဓာပေါင်း2000တထာပေါင်းလိုက်တော့မှ4200အဲ့ဒီကြံနေတဲ့4200မှန်သမျှသည်မိမိမှာရှိနေတဲ့ယုတ်တရားနံတရားအကြောင်းမိမိရဲ့ယုတ်တရားနံတရားတွေသည်ဘလို့ဖြစ်နေလဲအကြောင်းကျိုးသိတာပြီးဒီယုတ်နဲ့နေရဲ့တဘာဝအခုဖြစ်နေတာဘာစိတ်လဲအခုဟလာကြည်နေတဲ့အကြီးကဘာအကြည့်လဲအသေးစိတ်သူများအကြောင်းကိုသိအောင်မဟုတ်တော့ဘဲနဲ့ကိုယ့်အကြောင်းကိုကိုယ်သိအောင်သင်ကြားဟောကြားထားတဲ့တရားမှန်သမျှသည်အဘိဓမ္မာတရားတော်အဲ့ဒီအဘိဓမ္မာတရားမှန်သမျှဘာကိုရစေလဲဆိုတာပညာဉာဏ်ကိုရစေတယ်အဲ့ဒီဟာသည်ပညာဗုဒ္ဓဘာသာဝင်အစဉ်စဉ်ကိုတက်လှမ်းသွားနိုင်စေနိုင်တယ်ဒါကြောင့်ဒီတရားမှန်သမျှတွေမှာကုသိုလ်အကုသိုလ်ခွဲခြားပြီးတော့လေဖယားရှင်ကဟောခဲ့တယ်အတုတ်တန်မှလည်းပါတာပဲဝိနည်းမှလည်းပါတာပဲအဘိဓမ္မာမှလည်းကုသိုလ်အကုသိုလ်အသေးစိတ်ဟောထားတဲ့အပြင်ဒီတဲ့တဆင့်တက်လာရင်မိမိရဲ့စိတ်အကြောင်းမိမိရဲ့ရုပ်အကြောင်းဟာဒီစိတ်ကိုကောင်းအောင်ဆိုးအောင်လုပ်တာဘယ်တရားလဲစိတ်ညစ်တယ်စိတ်ဖြူတယ်စိတ်ကောက်တယ်စိတ်ဖြောင့်တယ်စိတ်တိုတယ်စိတ်ရှည်တယ်စိတ်ကောင်းတယ်စိတ်ဆိုးတယ်အဲ့ဒီလိုကောင်းဆိုးစိတ်ချမ်းသာတယ်စိတ်ဆင်းရဲတယ်အဲ့ဒီရဲ့တွဲနေတဲ့ချမ်းသာခြင်းဆင်းရဲခြင်းစိတ်ကစိတ်ချမ်းသာခြင်းစိတ်နဲ့ခြင်းအောင်လောက်တာဒီစိတ်နဲ့တွဲနေသောတရားအဲ့ဒါကိုစေတသိက်လို့တောင်းတယ်။အဲ့ဒီအကြောင်းကိုသိအောင်သင်လိုက်။စိတ်ကောင်းစိတ်ကိုမြတ်အောင်စိတ်ကိုကောင်းအောင်စိတ်ကိုဖြောင့်အောင်စိတ်ကိုရှည်အောင်အဲ့ဒီလိုလုံနိုင်စေတဲ့တရားတွေအကြောင်းကိုသိရင်ကိုယ်မှာဒီတရားတွေဖြစ်အောင်မွေးလာတယ်။အဲ့ဒါကောင်းမှုတွေဆောင်လာတာပဲ။အဲ့ဒီကနေတဆင့်ကိုယ့်ရဲ့ရုပ်တွေအကြောင်းကိုသိလာနိုင်တယ်။ဒီယုတ်ကြီးဆိုတာကိုပြုတ်ခဲ့တဲ့ကုသိုလ်အကုသိုလ်ကံပေါ်မူတည်ပြီးတော့တတ္တဝါတွေတယောက်နဲ့တယောက်ယုတ်ချင်းမတူအဲ့ဒီကံကြောင့်ဖြစ်တဲ့ယုတ်ကိုကံမစားယုတ်လို့တောင်းတယ်။ကို့မှာဖြစ်နေတဲ့စိတ်တရားပေါ်မူတည်ပြီးတော့လုံနေတယ်ကုစကားပြောနေတယ်ဆရာမခေါင်းညှိနေတားတို့သမီးတို့ထိုင်နေတယ်စာရေးနေတယ်အဲ့ဒါမှန်သမျှလမ်းသွားတယ်ဟဲ့လားထိုင်နေထတယ်စသည်ဖြင့်ဒီအမှုရာမှန်သမျှစိတ်တစားယုတ်လို့တောင်းတယ်။ကုစကားပြောနေတာစိတ်ကြောင့်ဖြစ်တဲ့ယုတ်ကြီးကောင်းငိတ်ကောင်းခအမှုရာမှန်သမျှသည်စိတ်ကြောင့်ဖြစ်သောယုတ်ကြီးအဲ့ဒါစိတ်တစားယုတ်လို့တောင်းမယ်ပြီးရအပူအေးကြောင့်ဖြစ်လာတယ်ခုအေးတဲ့အတွက်အနှွေးတွေတွေဝစ်ထားရတယ်ဟာအိုက်သွားတဲ့အနှွေးတွေတွေချွတ်ရတယ်အပူအေးကြောင့်ဖြစ်တဲ့ယုတ်မှန်သမျှသည်ဥဒုကြောင့်ဖြစ်တဲ့ယုတ်ကိုဥဒုစားယုတ်လို့တောင်းတယ်စားလိုက်တဲ့အစာဟာရတွေပေါ်မူတည်ပြီးတော့ဖြစ်တည်လာတဲ့ယုတ်ကိုတော့ဟာရစားယုတ်ရယ်လို့ယုတ်တွေအကြောင်းခွဲခြားသိခွင့်ရတယ်ယောက်ျားတယောက်မိမတယောက်ကွဲသွားတာကံပေါ်မူတည်တယ်ကံမစားယုတ်တယ်ယောက်ျားဖြစ်စေတဲ့ကံမိမဖြစ်စေတဲ့ကံအဲထွနီးတူစွာယောက်ျားတယောက်မှာယုတ်ပေါင်းဘလောက်ရှိလဲမိမတယောက်မှာယုတ်ပေါင်းဘလောက်ရှိလဲတက်ရှိတယောက်မှာယုတ်ဘလောက်ရှိသလဲတက်မဲ့အရာဝတ္ထုတွေမှာယုတ်ဘလောက်ရှိလဲအဲ့ဒီလိုအသေးစိတ်ကိုခွဲချမ်းပြီးစိတ်ဖြာပြီးဟောထားတဲ့တရားမှန်သမျှသည်အဘိဓမ္မာတရားတော်ပဲအဲ့ဒီတရားတော်ကနေဘာရမလဲဆိုပညာဉာဏ်ညာလာအဲ့ဒီအဘိဓမ္မာပညာဉာဏ်နေရလာပြီဆိုရင်သူကအသေးစိတ်ကုသိုလ်လုပ်ရင်လဲဉာဏ်ပါပြီးတော့လုပ်သွားတယ်။အကုသိုလ်ကိုရှောင်ရင်လဲအပယ်ကြမှာကြောက်လို့မကောင်းကျိုးတွေကြုံမှာကြောက်လို့ရှောင်တာမျိုးမဟုတ်တော့ဘဲနဲ့ဉာဏ်နဲ့ရှင်ပြီးရှောင်တတ်လာတယ်။ရည်ဝဲချက်ကိုကကိုယ့်ရဲ့ကိုယ်ရောမာရောနှုတ်မာရောအကုသိုလ်မပအောင်တတိထားခြင်းအပြင်အကုသိုလ်မဖြစ်အောင်တတိထားခြင်းအပြင်မကောင်းမှုရှောင်နေရင်ရောအကုသိုလ်လားကုသိုလ်လားမကောင်းမှုရှောင်ရင်အကုသိုလ်လားကုသိုလ်လားကုသိုလ်ပဲလေမကောင်းမှုကိုရှောင်နေရင်လဲကုသိုလ်ကောင်းမှုကိုစောင့်နေရောဒါဆိုကုသိုလ်ပြုခြင်းရဲ့ရည်ရွယ်ချက်တည်းမိယိုးဗလာဗုဒ္ဓဘာသာဝင်ရဲ့ကုသိုလ်ပြုတာမကောင်းကျိုးတွေလာမှကြောက်လို့ရအပယ်ကြမှကြောက်လို့ရပညာဗုဒ္ဓဘာသာဝင်တယောက်ရဲ့ကောင်းမှုပြုတာ
ကိုယ့်ရဲ့တန်တန်မှာမကောင်းတာမဖြစ်စေဖို့ပဲကိုမှလည်းမကောင်းမှုမဖြစ်ရဘူးစကားမှလည်းမကောင်းမှုမပါရဘူးစိတ်အတွေးမှလည်းမကောင်းမှုမပါရဘူးလို့ကုသိုလ်လုပ်ခြင်းရဲ့ရည်ရွယ်ချက်ကိုပြောပါဆိုရင်အာကုသိုလ်ပယ်ဖို့အဲပညာဗုဒ္ဓဘာသာဝင်ရည်ရွယ်ချက်ကုသိုလ်ပြုခြင်းသည်အာကုသိုလ်ပယ်ဖို့ဆိုတော့ကုသိုလ်အစဉ်အဆက်နေရှိကြတယ်အဲ့ဒီကုသိုလ်အစဉ်အဆက်နေတဲ့မှာလူတွေနတ်တွေကိုဖြစ်စေတဲ့ကုသိုလ်လည်းရှိတယ်ဒါသူဂတိပဲလေမြမာဖြစ်စေတဲ့ကုသိုလ်ရှိတယ်ဒီလိုလူရောနတ်ရောမြမာရောဘယ်ဘုံဌာနမရိမမရတော့ဘဲနဲ့အပယ်လေးဘုံနေမကလူနဲ့မြမာဆိုတဲ့31ဘုံလုံးကလွတ်စေတဲ့ကောင်းမှုလည်းရှိအဲ့ဒီကုသိုလ်ရောလောကုတ္တရာကုသိုလ်လို့ခေါ်တယ်ဒါကြောင့်အဲ့ဒီလောကုတ္တရာကုသိုလ်ဆိုတာအဲ့ဒီကုသိုလ်မှာလောကုတ္တရာကုသိုလ်မက်ကုသိုလ်မက်တရားလို့တုံးတယ်အဲ့ဒီမက်တရားဒီ၄ပါးမနေ့ကအကျမ်းပါသွားပြီသောတာပတ္တိမေကုသိုလ်တဂရဂါမိမေကုသိုလ်အနာဂါမိမေကုသိုလ်အရဟတ္တမေကုသိုလ်အဲ့ဒီမှာမက်ဆိုတဲ့လောကုတ္တရာကုသိုလ်ဒီလောကကလည်းလွတ်စေတဲ့အပယ်လေးပုံအပါဝင်31ပုံကလည်းလွတ်စေတဲ့တရားလောကကလွတ်စေတာကိုလည်းလောကုတ္တရာလောကထဲမြင့်မြတ်တာလည်းလောကုတ္တရာဒါဆိုရင်သောတာပတ္တိမေရလာပြီဆိုရင်အကုသိုလ်တရားတွေရဲ့လေးပုံပုံရင်သူကတပုံလျှော့ပလိုက်ပြီအမြင့်ပြက်လိုက်ပြီမကောင်းမှုဖြတ်ပလိုက်ပြီအပြင်အပယ်လေးပုံကိုလွတ်ယုံနေမကဘဲနဲ့ဒီအကုသိုလ်ဖြစ်စီတာမကအပယ်လေးပုံကလည်းလွတ်သွားတယ်အပယ်လေးပါဘဝခန္ဓာလည်းမရစေဘူးဒါဆိုရင်မက်ဆိုဒီမှာဘာလဲလို့ပြောရင်မကောင်းမှုအကုသိုလ်တရားများကိုအကုသိုလ်တရားများကိုအမြင့်ပြက်အငြင်းရန်အမြင့်ပြက်သူကပယ်ဖြတ်တတ်တယ်သဘောအကုသိုလ်တရားတွေကိုပြန်ပြီးတော့ဖြစ်ခွင့်မရှိအောင်ဆိုတော့အမြင့်ပြက်လို့သုံးတယ်။တစ်ပင်ကြီးတစ်ပင်မှာအကိုင်းတွေအခက်တွေအရွက်တွေအလက်တွေဖြက်ယုံမျှနဲ့ဒီအပင်တွေတေလားပြန်ပေါက်လား။ပြန်ပေါက်တယ်။အမြင့်ကိုဖြက်လိုက်ပြီးရေတောက်မြင့်ကိုဖြက်လိုက်ပြီးဆိုရင်တော့ဒီအပင်တွေအကိုင်းလည်းမခုန်နဲ့ဟလာအခက်လည်းမခုန်နဲ့အရွက်အလက်တွေလည်းမဖြက်နဲ့ပင်စီလည်းမဖြက်နဲ့ရေတောက်မြင့်ပဲဖြက်လိုက်ယုံမျှဖြင့်ဒီအပင်ဒီပြန်ပေါက်ရုံထုံးစံမရှိသလိုကုသိုလ်အဆင့်နေထဲမှာအမြင့်ဆုံးလောကုတ္တရာကုသိုလ်ဆိုရဲမက်ကုသိုလ်ရလာပြီဆိုရင်မကောင်းမှုအကုသိုလ်တွေကိုပယ်တတ်လိုက်ပြီပယ်ဖြတ်လိုက်တဲ့သဘောဖို့ဆိုတာကြတော့ဖလကနေသွားတာဖြစ်တဲ့အတွက်ကြောင့်မက်ရဲ့အကျိုးဖလကိုလုံးကြီးတွေတချောင်းငင်လက်သက်အသက်လေးတင်လိုက်တော့ဖို့လို့သုံးသတယ်ဖလဆိုတာအကျိုးပဲဘာရဲ့အကျိုးလဲဆိုရင်မက်ကုသိုလ်ရဲ့အကျိုးတရားကိုဖိုးလို့သုံးတယ်။ तू ကလောကကလွတ်စေတဲ့လောကုတ္တရာဝိပယ်လို့သုံးတယ်။ तू ကကြတော့မက်ပယ်ပြီးကြံတဲ့အကုသိုလ်ကိုငြိမ်းအေးစေတဲ့သဘော။ငြိမ်းအေးစေတဲ့အကုသိုလ်တရားတွေမက်ပယ်ပြီးကြံတဲ့အငွေ့အသက်တွေကိုငြိမ်းစေတာကိုဖိုးလို့သုံးတယ်။နိဗ္ဗာန်ဆိုတာကြတော့မက်ကပယ်ပြီးတော့ဖိုးကငြိမ်းအေးစေတဲ့အတွက်နိဗ္ဗာန်ဆိုတာအကုသိုလ်တွေလုံးဝမရှိကုန်ခန်းသွားတဲ့သဘောဒါကိုနားလည်အောင်ပြောမယ်ဆိုရင်ဆရာမတို့မြတ်စွာဘုရားအကုသိုလ်ဆိုတဲ့သဘောတရားဒီစိတ်အစဉ်ကိုပူလောင်စေတတ်တဲ့အတွက်အကုသိုလ်တရားများကိုကိလေသာလို့သုံးတယ်စိတ်အစဉ်ကိုပူလောင်တာကိုလောကဥပမာနဲ့ပြောပူလောင်တတ်တဲ့ပူတတ်တဲ့တတိလောင်တတ်တဲ့တတိသဘောရှိတာဒီလောကဥပမာမှာသာရုသမီးတို့ဘယ်ဟာတွေ့တယ်ပူလဲပူမယ်လောင်လဲလောင်တတ်တဲ့သဘာဝသည်မီးပေါ့မီးသည်အချိန်ဟုန်ပြင်းစွာနဲ့လောင်မယ်အကြာကြီးလောင်ခဲ့တဲ့မီးကိုနှိမ့်ကျင်တပဆိုရင်ဘာနဲ့နှိမ့်ရလဲရေနဲ့နှိမ့်ရတယ်ဒါကြောင့်အကြာကြီးလောင်နေတဲ့အချိန်အားကြီးနေတဲ့မီးကိုနှိမ့်ကျင်မိသက်သမားတို့သည်ရေနဲ့ဖြန်းပြီးတော့နှိမ့်ရတယ်ရေအားကောင်းမှဒီမီးကနှိမ့်သွားတယ်မီးညွမီးဆွဲဘာမှမကြံတော့မီးလောင်ချင်းကြီးပဲကြံရင်ခဲ့ပြီအဲ့ဒီမီးလောင်ချင်းကြီးမှာအချိန်ကြာကြာလောင်ခဲ့တဲ့မီးရဲ့အချိန်ကြောင့်မီးလောင်ပြေမှာမီးမရှိတော့တော့လဲအချိန်နေကြံမနေဘူးလားအဲ့တော့မီးသက်သမားတွေဘာထက်လို့ရလဲမီးမရှိတော့တဲ့မီးလောင်ချင်းကိုရေနဲ့ပဲထပ်ဖြန်းရတယ်သူ့မှာအပူချိန်ကြံတယ်အဲ့ဒီတော့အဲ့ဒီဟာကိုမီးအချိန်အပူချိန်ကုန်အောင်မီးမရှိတော့တဲ့မီးလောင်ချင်းမှာထပ်ပြီးရေနဲ့နှိမ့်တက်လိုက်ရတယ်။နှိမ့်လိုက်တော့မီးလည်းမရှိမီးပူချိန်လည်းမရှိအပူမှန်သမျှလုံးဝမရှိအအေးတက်ပဲကျန်သွားတယ်။ဒီသဘောပဲတဲ့
တတန်တရားလုံးမှာရောအခုဘဝတွေမှာအရှင်ဟုန်ပြင်းပြင်းနဲ့ဖြစ်ခဲ့ဘူးတဲ့အကုသိုလ်တရားများလုံနေတင်တန်းတင်စရာလို့လားလောဘဖြစ်နေတင်တန်းဆဲနေတင်တန်းမနာလိုနေတင်တန်းဘတ်နေတင်တန်းဟာလာဝင်ရိုက်တဲ့တင်တန်းนี่ဘာမှတင်စရာမလို့အကုန်လုံးအလိုအလျောက်မတက်ဘူးလားကလေးလေးစကားစပြောတတ်တယ်ဩဃာသာဩဃာသာနဲ့တက်လာအစဲလေးနဲ့တက်လာပေးနီအလှူဒါနပေးနီတာတင်ရတာကလေးလေးစလာတဲ့ဟာသူ့ဟိုမှာကတ်စင်းနေတာသူကတင်စရာမလိုလေမုံလေးပေးပါဆိုပေးဘူးဟုတ်လားအတင်းတောင်းလို့ရှိရင်တော့သူတောင်းတဲ့လူကိုကြည့်လိုက်တယ်သူတိတ်ချစ်တဲ့အဖိုးဖွားအဖေမေးဆိုသူမုံကိုသူပေးမယ်လေအားလုံးသမီးတို့ကြုံမှုမှာပါကိုတော်ဖြစ်ခဲ့ရင်ဖြစ်ခဲ့မှာအဲ့ဒီမုံနဲ့ရနေပေးမယ်ဆိုရင်တော့မှအကြီးဖဲ့ပေးလားတီတီလေးဖဲ့ပြီးပေးလားဟောဒါစာလို့ပြောရင်ကက်စီနေတယ်ဆိုတာเนาะတွန့်တူတယ်နှံ့မျောတယ်ဆိုတာမစ္စရိယလို့တုံးတယ်အဲ့ဒီဟာသင်စရာမှမလိုတာဟုတ်ပြီเนาะအဲ့တော့အကုသို့တရားသင်စရာမလိုဘဝတန်တရားအဆက်ဆက်မှာလဲထုံခဲ့ပြီးတော့စပြီးတိတက်တဲ့ချင်းကအကုသို့ဟာစတာလေအခုရောအကုသို့ဖြစ်စရာမတင်နဲ့မတင်ရပဲနဲ့မြဲနဲ့ဖရာရှိခိုးနေတဲ့နန်းတို့ဖះစားဘလို့ဆိုရတယ်စိတ်ကိုဘလို့ကောင်းအောင်လုပ်ရတယ်ဒါနဆိုတာဘာခေါ်ရေတီလဆိုတာဘာသင်နေရလဲသင်တာတောင်မှတိတ်မသိဘူးဒါလို့ဒီလိုသဘောပဲဒါကြောင့်အရှင်အားစွာဖြစ်လာတဲ့အကုသိုလ်တရားတွေကိုကုသိုလ်ဆိုတဲ့တရားတွေမှာမဲ့ဆိုတဲ့လောကုတ္တရာကုသိုလ်ဖြစ်လာပြီဆိုရင်အဲ့ဒီအကုသိုလ်အမြင့်ပြတ်ပယ်ပလိုက်ပြီပယ်ပြီးမဲ့ပယ်ပြီးတော့ကြံနေတဲ့အကုသိုလ်အငွေ့တွေကိုဖွားထက်ပြီးတော့ငြိမ့်ပေးတယ်ငြိမ့်လိုက်တဲ့အတွက်အကုသိုလ်တရားမှန်တယ်များလုံးဝမရှိကုန်ခန်းသွားတာနိဗ္ဗာန်နိဗ္ဗာန်ဆိုတာဘုံဌာနမဟုတ်ဘူးဒါကြောင့်အခုသားတို့သမီးတို့အခုအချိန်လေးမှာကြည့်ကြည့်လိုက်ဆရာမတန်တန်မာရောသားတို့သမီးတို့တန်တန်မာရောအကုသိုလ်တရားဖြစ်နေလားဖြစ်နေလားအခုလေစာတင်နေမဖြစ်ဘူးမဖြစ်တဲ့အတွက်ကြောင့်ပူလားစိတ်အစဉ်ကိုပြောတာရာတိဥဒ္ဓရကပူတယ်အဲကွန်ဖွင့်ထားလို့ဟုတ်တယ်လားစိတ်အစဉ်ကိုပြောရင်တော့အေးချမ်းနေတယ်ဒီတရားသည်တရားစစ်တရားမှန်ရဲ့သဘောကိုပြောတာအခုဆရာမတို့ကမက်တရားလည်းမရနေဘူးခုချိန်ဖို့တရားလည်းမဖြစ်ဘူးနိဗ္ဗာန်လည်းအဝေးသို့တော့ဒီအချိန်မှာအကုသိုလ်တွေမဖြစ်တဲ့အတွက်ပယ်စရာလည်းမရှိတယ်လို့အကုသိုလ်သဘောငြိမ့်နေတယ်နိဗ္ဗာန်ဆိုတဲ့သဘောကအဲ့လိုမျိုးစင်စင်လေးပဲဒီကတော့လင်းနေတာပေါ့ဒါကြောင့်ခုအချိန်မှာအကုသိုလ်မှမရှိတဲ့အတွက်ကြောင့်ပယ်ဖို့လုံးစရာလည်းမလိုငြင်းအောင်ထက်ငိမ့်เสียရလဲမလို့ဘာမှအပူတက်မရှိဘူးအဲ့ဒါနိဗ္ဗာန်ဆိုတဲ့သဘောကဒါပဲဒါကိုနိဗ္ဗာန်ဘုံလို့တင်စားတကယ်တော့နိဗ္ဗာန်ဘုံမဟုတ်ဘူးကိုယ့်ရဲ့တန်တန်မှာကိုရောနှုတ်ကောစိတ်အတွေးမှာပါအကုသို့မှန်သမျှလုံးဝမရှိကုန်ခန်းတဲ့သဘောတည်းနိဗ္ဗာန်အဲ့ဒီအဆင့်ဖြစ်အောင်နော်ကိုရဲ့ကိုနဲ့နှုတ်မှာဖြစ်တဲ့အကုသို့တရားတွေကိုသီလနဲ့ပဲအဲ့ဒီသီလတွေစင်ပုံကျင်ဤတိဖို့ဝီနည်းဆိုတာသင်ရတယ်ဝီနည်းဆိုလဲသင်ရတယ်စိတ်တွေပူလောင်နေတဲ့အချိန်ကြလို့ရှိရင်ဘာလို့ရလဲဆိုတော့တုတ်တန်တရားတွေများများဖတ်ရတယ်တုတ်တန်တရားဆိုတာလောကမှာကြုံတွေ့နေသမျှဟဲ့လားလောကတဲ့အခက်ခဲတွေမှာဘယ်လိုတွေလွန်မြောက်ခဲ့ရသလဲဆိုတာဟဲ့လားအောင်မြင်ကြော်ကြားနေတဲ့ပုံကိုကြီးတွေရဲ့အထုပ်ပတ္တိတွေရောသားတို့သမီးတို့ဖတ်ရတယ်အဲ့ဒါလေတုတ်တန်ပဲဒါကခုခေတ်လောကဟိုးဖျားရှင်လက်ထက်တုန်းကဟလာဖရာရဲ့သားတော်တမီးတော်တွေဒါမှမဟုတ်မြတ်စွာဘုရားနုစဉ်ကာလအလောင်းတော်ဘဝတုန်းကဖြစ်ရက်တွေ950နိဘတ်တော်တို့ဇတ်ကြီးဆယ်ဘွဲတို့ဟလာသေရီသေရာတွေရဲ့အထုပ်ပတ္တိတွေအဲ့ဒါတွေကိုဆင်မတော်များများဖတ်တဲ့အခါကိုယ်မှအစင်မပြေတဲ့အခါမှာဩကိုယ်လောက်ဆိုးတဲ့သူမရှိဘူးလို့အစင်မပြေဖြစ်ပြီးတော့အားငယ်နေတဲ့အချိန်မှာဒီလိုမျိုးအကြောင်းအရာတွေဖြစ်ကိုယ်တည်းဆိုးတဲ့သူတွေကိုဖတ်တယ်ဥမတ်ဆိုတော့ဗဒါစာကြီးဆိုရင်ဗဒါစာကြီးလောက်ဆံမတို့ကုကြုံနေတယ်လောကဒံဆိုးမလားဗဒါစာကြီးအကြောင်းသားကြားဘူးတယ်နော်ဒါဆိုရင်ဗဒါစာကြီးအစရှိတဲ့ပုံကိုယ်ကြီးအကြောင်းဖတ်လိုက်တဲ့အခါဆံမတို့စိတ်ကအော်ငါကြုံနေတာဒီလောက်မှမဆိုးသေးတာပဲဗဒါစာကြီးရောက်ထိတဲ့ဆိုးတာကြုံခဲ့တယ်ဒါပေမဲ့သူ့ဘလို့လွန်မြောက်သွားတယ်လေဒီဟာနေကိုကအပြန့်ယူရတယ်